တမင်္ဂလာပါရှင်။ဟုတ်ကဲ့ပါ။ဒီပွဲလေးကကျပေါ့နော်ဒီဆရာကျော်စောလင်းနဲ့ရောပြီးတော့ဒီဆီနီယာအကူအမတွေပေါ့နော်ဒီဇလန်ထဲမှာပါတဲ့အနုပညာမောင်နှမအကုန်လုံးအားလုံးအားပေးပြတာပါရှင်။ဟုတ်ဆရာဆိုလို့ရှိရင်လည်းပေါ့နော်မမေရကကိုကျင်းတို့စူပါရက်ွက်ထဲမှာပေါ့ဆိုရှင်အရန်ကိုအောင်မြင်ခဲ့တဲ့ဟာတာကားလေးဆိုတော့အခုဆရာကပဲပြင်ရင်ထားရဆိုပေါ့နော်ဒီဟာတာကားလေးကလည်းတကယ်ကိုဇလန်ဇက်ွက်ရှိရှိလေးနဲ့ရီးရမယ်လို့လည်းထင်ပါတယ်ပြီးတော့ဒီကုနီတိုနဲ့မက်ကစ်ဆိုလို့ရှိရင်လည်းဒီတူတူအပြင်မှာဒရမာတွေပဲရိုက်ဖြစ်တာများနေပြီပေါ့နော်အခုမှဟာတာကားလေးကိုပြန်ပြီးတော့ကြည့်ရမှာဆိုတော့နှစ်ယောက်စလုံးကိုချစ်ဖို့ကောင်းစွာနဲ့ပေါ့နော် live ဖက်ညီညီနဲ့တွေ့ရမယ်လို့ထင်ပါတယ်ရှင်ဟုတ်โอเคပါဟုတ်လတလုံးအမှုပြန်လို့ရှားမွားဒီ event လေးတက်ဖြစ်တယ်ပေါ့เนาะပြီးတော့ဒီ TVC လေးရိုက်ဖြစ်နေရလေးရှိရဲ့ပြီးတော့ဒီ online media လေးအတွက်ကတော့အများကြီးပဲရိုက်ထားပေးပါတယ်အရှင်ဟုတ်ဟုတ်ဇလန်တွေအစ်တတွေရောရိုက်ကူးဖို့ရှိပါတယ်ဒါတော့ကျွန်မတို့ casting လေးလုပ်ထားမျိုးလေးတော့ရှိပါသေးရဲ့အခုနောက်ဆုံးအစ်တရိုက်ထားတာကတော့ဒီဟာတာကားလေးပေါ့เนาะနဲ့လူဂျူမာဆိုရယ်စီဂျွဲလေးကိုဒီခဏလာပိုင်းကုန်ကြလို့ရှိရင်တော့ပြဖို့ရှိပါတယ်ဟုတ်ကဲ့အရင်တော့ဒီ drama လေးပဲရိုက်ဖြစ်တာများတာပေါ့နော်အမှအခုရိုက်ထားတဲ့ကားကြောင့်ဒီဆရာကျော်စောလင်းနဲ့ပဲဟာတာကားလေးပေါ့တခါမှမလုပ်ဘူးရဲ့ character မျိုးလေးဆိုတော့ရင်ခုန်တယ်ပြည့်တဲ့သဘောကျပါမလားဆိုပြီးတော့စိတ်ပူပြီးပါရဲ့ရှင်ဟာတာကားလေးမို့ပါမင်းဟိုက်ခင်ကတော့အရင်စိုးရင်ရတာပေါ့နော်အရှေ့ကစီနီယာတွေကြောက်ကြောက်ပွားပေါ့drama chat ဟာတာလောက်ရတာပို့ခက်တယ်လို့ပြောကြတော့အရင်ကလည်းရင်ခုန်တယ်အရင်လည်းကြောက်တယ်ကိုလုံနိုင်ပါမလားဆိုရယ်စိုးရင်စင်ဖြစ်တာပေါ့နော်ပြီးတော့အမှဆိုလို့ရှိရင်သူတွဲပြီးသေးဆောင်တာတကယ်လူရှင်တော်ကြီးပေါ့နော် 5 star ဖွဲ့ရလူရှင်တော်ကြီးပြီးတော့ဦးငိန်ချန်တို့အများအများကြီးပဲပါပေါ့နော်ကိုစင်မျိုးလည်းပေါ့သူတို့နဲ့အပြိုင်ပေါ့နော်ကိုသူတို့နဲ့တွားရတဲ့နောက်ကိုလိုက်နိုင်ပါမလားသူတို့ဟာတာရဲ့နောက်ကိုကိုလိုက်နိုင်ပါမလားဆိုရယ်တွဲစိတ်လေးဖြစ်ပြီးတော့ကြောက်တယ်ဒါပေမဲ့ပထမဦးဆုံးပေါ့နော်ဒီအွန်စင်ပေါ်ဆက်တဲ့နေ့မှာပဲအကုန်လုံးကဖေးမမရှိကြတယ်။တမိညာလေးမှာဘလိုလေးတည်ဥစားအောင်ဘလိုလေးလောက်ပါပေါ့နော်။အကုန်လုံးကတင်မေးကြရတယ်။နောက်ပိုင်းကျတော့ကိုကလည်းနည်းနည်းဟိုဘောလူနောက်ပေါ့နော်။ဥစင်းပါဆိုလို့ရှိရင်အမြင်တော့မပြောင်းရှိတော့အားလုံးကခင်သွားပြီးအဆင်ပြေသွားပါရဲ့။သူတို့ကကိုယ့်ပြန်ဆားရင်ကိုကလည်းပြန်ဆားနိုင်တဲ့အခြေပေါ့နော်။အဲ့လိုမျိုးကြီးချီတော့အဆင်ပြေသွားပါရဲ့ရှင်ဟုတ်okay take this car about the two are จ้ะสกาပြောမြန်နာလေးကတော့ဒီနေ့အာနာချက်လိုမျိုးဖြစ်နေတာပေါ့လေအဲ့အားလေးကိုတဖြည်းဖြည်းနဲ့တော့ changes လုပ်နေပါတယ်ပြီးတော့ဒီတူတူရဲ့ဒီ body structure နဲ့ပတ်သက်ပြီးတော့လည်းတဖြည်းဖြည်းနဲ့တော့ဟုတ်ပြောင်းလဲနေရမျိုးလေးတော့ရှိပါတယ်ဟုတ်ကဲ့ဟုတ်ပိတ်တဲ့အတွက်ကတော့ character နဲ့ပတ်သက်လို့ရှိရင်အကုန်လုံးတော့လုပ်ပြခြင်းပါတယ် event နဲ့လုပ်ပြခြင်းနဲ့ဒီ drama နဲ့ပတ်သက်ပြီးတော့လည်းလုပ်ပြခြင်းတည်းရဲ့ဟာတာကားဆိုလို့ရှိရင်ထိုက်ခြင်းတည်းရဲ့ပေါ့တူတူအတွက်ကじゃအကုန်လုံးပေါ့နော်တီချာလေးတော့ထက်လို့ကြည့်ခြင်းပါတည်းရဲ့ဟုတ်ဒီတငယ်မတိမ်မှုရတယ်ခဏခဏအင်တာဗျူးဖြစ်ဖြစ်နေရပေါ့နော်အမှန်တမ်းပြောမယ်ဆိုလို့ရှိရင်တော့အမှုမှန်ပေါ့နော်အချိန်မကြာစီတော့ဘဲနဲ့အ мян ဆုံးကိုပေါ်ပေါက်စေခြင်းနဲ့နောက်ထပ်ဒီလိုမျိုးကိုရီးယားမြန်မာနိုင်ငံမှာပေါ့နော်ဒီလိုဗီဒိုရီယာလေးလည်းထပ်ပြီးတော့ဖြစ်မလာစေခြင်းတော့ဘူးအမှန်တရားအ мян ပေါ်ပေါက်ပြီးနောက်ထပ်လည်းဒီလိုမျိုးတွေမဖြစ်လာအောင်ပေါ့နော်ဥပဒေကတော့တင်းတင်းကြပ်ကြပ်လေးတော့ရှိသင့်ပြီလို့တော့ထင်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်အနုပညာနဲ့ပတ်သက်မယ်ဆိုလို့ရှိရင်တော့ဒီညီမဒီ2012ခုနှစ်မှာပေါ့နော်အကယ်ဒမီဘန်းခိုင်ပေါ့အကယ်ဒမီဘန်းခိုင်စပြီးလုပ်ခဲ့ရတယ်အဲ့ဒါကတော့အနုပညာတွေကိုစဝင်လာမယ်ဒီမှတ်တိုင်တစ်ခုလို့ထင်ပါတယ်ရှင်ဟုတ်ကဲ့ညီမအတွက်ဟုတ်ကြားပါပြီရဲမဝင်လာကဒီညီမဆက်တန်းအောင်ပြီးပြီးချင်းတော်တော်ကြာမှာဖက်စီယာလောက်မှာစပြီးဝင်လာတယ်ပြီးတော့ဂျောင်းတက်လိုက်အနုပညာလောက်ကိုတစ်ဖက်လှုပ်လိုက်နေပေါ့နော်ဆိုတော့တိတ်ပြီးတော့စောချမလို့ဖြစ်ဘူးအခုနောက်ပိုင်းကျမှသာအနုပညာပို့ပြီးတော့အားပေးပြီးတော့လှုပ်ဖြစ်သွားပါရှင်ဟုတ်ကျွန်တော်မပြီးသေးဘူးသူကအစား WYDU မှာElectronic Communication ကိုတက်တယ်အမှက AGDI နဲ့ပြီးသွားပြီးတော့အဝေးစင်ကိုပြန်ပြောင်းသွားရောအဝေးစင်နဲ့ပြောင်းပြီးတော့မှနေရီထွက်ဆိုရေကူးကြီးတွေလောက်ပါလို့နဲ့ဆိုတော့ဟိုဆောင်းဝဲဖြစ်တော့တိတ်မအောင်ပေါ့နော်အဲ့လိုပဲပြောရမှာပေါ့စာရောတိတ်မလို့ပြတော့မအောင်အဲ့နဲ့ပြန်တက်ပြန်တက်နေရတာမှာပဲအခုချိန်ကြီးရောဟုတ်ဟုတ်ကဲ့ဟုတ်ပညာရေးလည်းလုံးဝယူလက်လွတ်လိုက်တာမျိုးမဖြစ်ချင်ဘူးပေါ့နော်အဲ့တော့ပညာရေးကိုလည်းတစ်ဖက်ကိုရသလောက်လုပ်တယ်အနုပညာလောက်ကိုလည်းကိုရသလောက်လုပ်လို့နေပါရဟုတ်ကဲ့တကတော့20ကြော်ကြော်လေးပဲရှိပါသေးရဲ့လို့ဟုတ်အချီကဘာမှမရှိပါဘူးလို့အေးအေးဆေးဆေးပါပဲဟုတ်ကဲ့ဟုတ်အချီကလာစဉ်းစားထားတော့အခုချိန်ကြီးတော့မရှိသေးဘူးပေါ့အိမ်တော်ပြုမယ်ဆိုရင်တော့မလေးဟိုကို့မှာလည်းအမတွေရှိသေးတယ်တို့ဆိုတော့တက28 30ဒီပါဖြစ်နေကြပြီတောင်မှလည်းဟိုအိမ်တော်ပြုရမျိုးမရှိသေးဘူးဆိုတော့လေကိုအောင်မအိမ်တော်တိတ်ပြုဖို့ရစိတ်ကူးတိတ်မရှိသေးဘူးပေါ့နော်28ဆိုရင်တော့မှငယ်သေးရလောကိုထင်နေမိရပါအဲ့လိုမျိုးဖြစ်နေတာချို့တငယ်ချင်းတွေဆိုလို့ရှိရင်ပေါ့ဒီ29လောက်တွေရှိကြရဲဆိုတော့ချို့ရဆိုရာယူကြတော့မှကြလို့ရှိကိုကလေစိတ်ထဲမှာတမျိုးကြီးပဲ emotion က one day world တွေဖြစ်သွားရဲအဲတငယ်ချင်းတွေယောက်ျားယူရမယ်ဆိုပြီးတော့ one day တလိုမျိုးဖြစ်သွားပါဘူးကိုတငယ်ချင်းတို့ပေးလိုက်ရတော့မယ်ဆိုစိတ်ကူးပြူသွားပြီး one day world မျိုးတွေတော့ရှိပါတယ်ဟုတ်အမကြီးကတော့အပြိုကြီးဖြစ်နေကြကိုလည်းမဲ့ကိုကခုငယ်သေးရဲ့လေအဲ့လိုမျိုးလည်းမရောက်သေးဘူးဆိုတော့ပြောလို့မရပါဘူးတနည်းတနည်းဆိုတာကြီးကခံမှန်းလို့မရဘူးဆိုတော့လေကိုလည်းဘယ်အချိန်မှဘယ်လိုဖြစ်မလဲတော့ပြောတတ်ပါဘူးဟုတ်drama ကားရိုက်ဖို့ရိုက်နေရတော်တော်များများက drama ကားတွေပဲများတယ်ဟုတ်အခြေကားတွေပဲဟုတ်
အဲ့လွယ်ပါပြဿနာမရှိလေဒါကိုယ်လည်းရင်ရုပ်ရှင်ကားကြီးကြည့်ဦးရပဲဆိုတော့လေအဲရုပ်ရှင်ကားကြီးကြည့်ဦးတော့အာဘယ်လိုပဲခုခုလေကိုကြီးလည်းမင်းသားကြီးလည်းရှိရလေအဲမင်းသားကြီးပေါ့အဲ့လိုတွေ့တဲ့ရာမျိုးလေးလည်းရှိရဟုတ်ဟုတ်အဲမအဲ့လိုမျိုးခါကျရည်စားကမရှိဆိုဟိုးရင်တော့ရှိခဲ့ရလေးရှိရပဲလေအဲ့ဒါဟာ record ပြန်လုပ်တယ် record ပြန်လုပ်ပြီးတော့ငိုရမလားအဲကြွချက်ရမလားဘာလဲအဲ့လိုမျိုးလေးပြန်တွေးပြီးလုပ်တာမျိုးလေးရှိပါတယ်ဟုတ်အတရားနဲ့လို့ရက်ပြီးတော့ဒီကနေ့ခါမရှိဘူးဟုတ်မရှိဘူးပူထောင်နောက်ပေါင်းကြမှာတဖြည်းဖြည်းနဲ့လေခင်ဗျာပူထောင်လွတ်လပ်စလိုမျိုးခံစားရတယ်အချိန်နဲ့တိတ်ပေးစရာမလိုတော့ဘူးလေခေါကကိုပဲအလုပ်ကိုပဲတကြာစောက်ချပြီးတော့လောက်ကင်ပြင်းနေရဆိုတော့လေအချိန်နဲ့ပေးစရာမရှိတော့ဘူးဆိုတော့ပူပြီးလွတ်လပ်ပါတယ်ဟုတ်တကယ်ချင်းနေအများကြီးရှိနေတော့အဲ့လိုမျိုးထိကျန်ရတာမျိုးတော့မရှိပါဘူးဟုတ်ကဲ့ဟုတ်အော်ဟုတ်ကဲ့ပါပြည်သက်ကြီးရှင်အဆောင်ဝင်ကြီးမျိုးဆက်ပြီးအားပေးကြပါအောင်လို့ပြောချင်ပါတယ်နောက်ထပ်အမှုပြန်လှူရှာမှုတွေကလည်းအများကြီးပဲရှိပါသေးတယ်လို့ဆက်လက်ပြီးအားပေးကြပါအောင်လို့ပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးပါ